င်ချိန်အမောင်ရန်တွေအညို့တကြီးလာတယ်မရှိဘူးလောကကြီးမှာထော်ရမြဲတဲ့သစ္စာလူတွေဆိုဒီမှာတာယာကိုပြေးကြတာပဲနှုတ်ဖြာပြောတဲ့စကားများယုံကြည်လို့မရတူနီဟိုဝေးအချင်းငန်းလေးမှာအမေအိုမင်းလို့ရင်ရောခဲ့